မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပικစ်ဆောင်ကြည့်လူနာ21ယောက်ထဲက13ယောက်ဟာရောဂါပိုးလုံးဝမရှိဘူးလို့အစိုးရကျန်းမာရေးဝန်ကြီးဌာနကဒီကနေ့မနက်မှာကြေညာလိုက်ပါတယ်။ဒီလူနာတွေရဲ့တက်ခွဲအဖြေတွေမှာကိုရိုနာဗိုင်းရပရောဂါပိုးမရှိဘူးလို့ဖေဖော်ဝါရီလ14ရက်နေ့ညပိုင်းမှာရည်ညွှန်းတက်ခွဲခန်းကပြန်ကြားလာတာလို့လည်းသိရပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေနဲ့လက်တတော်အသက်ရှူလမ်းကြောင်းဆန်ရာရောဂါဆောင်ချက်ကြည့်ရှုမှုနဲ့ကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုအရှိန်အဟုန်နဲ့ဆောင်ရွက်နေတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။သက်ဆိုင်ရာဆေးရုံတွေမှာစောင့်ချက်ကြည့်ရှုကုသမှုခံယူနေရတဲ့ကျန်တဲ့လူနာတွေရဲ့တက်ခွဲစစ်ဆေးမှုအဖြစ်သတင်းတွေကိုဆက်ပြီးထုတ်ပြန်ပေးမယ်လို့ဆိုပါရရှင်။